ไม่ฉันนี่เนี่ยป่วยล่ะอ๋อเอ้ยหอบอ๋อมังลีฉันน่ะตะป้อยอยู่ตะท่องผิดตัวอีเนาะเฮ้ยม่ะใครมาตะป้อยต้องมาไปเสียหมูล่ะอ๋อญาติมาลีโหเหยอะไรกงตีนนู่นเนี่ยลิซ้าๆอย่าซี้ตัดนี่รอจ้ะมะม่าเนี่ยฉันสั่งเอาเลยซี้ตัดไม่เอาดิมันน่ะตัดเอาเนี่ยล่ะอ๋อบาเล่นเนี่ยมาเลยม่าเอ้ซ้าๆอย่าซี้ตัดนี่มาတော့มะม่ารู้เลยซี้ไม่ตัดผู้ส่วนอเมกก็ไปเจนโนมะเลยจ้ะบาเนี่ยป่วยแท้ไหลเนา
ဈေးတင်ရောင်းနဲ့ဈေးတက်တယ်ဆိုပြီးတော့လေမမကိုပြောဆိုပြီးတော့ထွက်သွားကြလေရောကဲမမပို့ထည့်ပေးလိုက်မယ်နော်ဟုတ်ကဲ့ပါမမေမေကြာကြာလုံသွားရမယ်ကွာဒါလေးယောက်ျားရဲ့ယောက်ဒီမှာအိတ်ကျူးဆက်သွားအောင်နော်အေးပါမေမေဩဒါနဲ့ယောက်ျားဟိုဆိုင်ကစီစီသေးရဲ့လားဟုတ်ကြည့်ရအောင်နော်ဟာတိကိကမတက်တော့ဘူးဩဘယ်တက်တော့မလဲမင်းညယောက်ျားလောကကျွန်တော်စီတက်လို့တွန်းလာတာလေစီမရှိတော့ဘူးဟောအဲ့ဆိုလေယောက်စီလေးထည့်သွားလားနော်အေးပါအေးပါအဲ့ဆိုယောက်ျားစီသွားပေါ်တာမလို့အေးကြည့်ထားရအောင်ဟေးဟုတ်အဘတက်စီတက်ဘူးတော့ဗျဟုတ်ကဲ့အကိုတထောင်မို့တော့ဗျ2500ဖြစ်သွားပြီဟိုအဲ့လိုကြီးဖြစ်မှာဆိုလို့လေကျွန်တော်စာလောင်ကတ်ထားရပြဟာဘလို့ဖြစ်ရလဲဗျခါတိုင်း1လီတာဆိုရင်လေ800ထောင်နဲ့ရရလေဒေါ်လာစီတက်နေရောစီစီလေတက်ကုန်တော့ဗောဗျာတချို့ဆိုင်ကြီးဆိုရင်မနဲ့ကနေတန်းစီဟာညမှာပြန်ရောက်ကြတာဗျအေးဗောလေအကောင်လုံးကဒီလိုတွေပဲဖြစ်နေကြဆိုလို့လေဗာနဲ့နိုင်မှာတော့ချော့တူဘူးပြီနော်ကုံသိန်းနဲ့လာပြီနော်ကုံသိန်းနဲ့အဆုံးပါရယ်နော်လာကြလာကြအဲ့နိပဲဒီကတထုပ်ဘယ်လောက်လဲပဲဒီကတထုပ်ကို600ဟောအဲ့နိခါးတိုင်းမှာတထုပ်300မဟုတ်လားဟုတ်တယ်ငါတူမရဲ့အခုကုံသိန်းလုံးနေရတက်နေတော့လေအတထုပ်600ဖြစ်သွားပြီအဲ့ဆိုလဲတမီးကိုငွေရုပ်သေးသေးတရားဝထည့်ပစ်လိုက်နော်ဟောအေးငါတူမငွေရုပ်သေးသေးကလည်းဈေးတွေတက်နေတာအဲ့ကြောင့်တရားဝမရတော့ဒါတထုပ်ကို300ဖြစ်သွားပြီအဲ့ဆိုခရမ်းညင်ဒီကို50တာပေးလိုက်ခင်းညင်50တာ1900ဟာအနိခိုင်းမှာခင်းညင်ညီ50တာ900မဟုတ်ဘူးလားတမီးတို့ညီများနှစ်ယောက်ဆိုလေတနေ့တာ1500ဘူးလောက်ဆိုဘိုက်ရိုက်ပြအောင်စားလို့ရရဲအနိရဲ့ခုပြေးဈေးကြမတန်ဆာကြီးပါလားဟုတ်ပါတယ်ငါတူမရဲ့ဒေါ်လေးတို့လည်းလေကုန်သိန်းလုံးညီကတက်နေတော့ဖြစ်နိုင်ရဲ့တက်ကိုမြောင်းချင်ပါဘူးကွယ်ဒေါ်လေးတို့မြက်တာမှာ50တရာပဲမြက်တာမိသားစုစောင့်ဝင်နေမှုလို့သာရောင်းရတာဖြစ်နိုင်ရောင်းကိုမြောင်းချင်တော့ကုန်စင်းလုံးကြီးကတက်မှာတော့လူတွေလည်းဒုက္ခရမှုပေါ့အညီရဲ့ကဲကဲအားလည်းပဲထဲရတော့နော်ကဲကဲလာကြနော်လာကြကုန်စင်းနဲ့ရောက်ပြီနော်လာလာလာအဆုံးပါရဲ့နော်ကဲကြောင်းကြီးကဲကြောင်းဒီမရည်နဲ့လူခလာရလို့ကဲကြောင်းပါမြက်ရဲ့ဖြစ်မှာဖြစ်ရလေအေးဗောကုန်စင်းလုံးကြီးကတက်စီစီရတက်နေလူတွေလည်းဘယ်လိုလုပ်တာခံနိုင်ကြပါမလဲအဲ့ကြောင့်မလို့ခိုးဆိုးလူနိုင်ကုန်ကြတာငါတို့လည်းခံစားနေရနေတူတူပါပဲဟာအဲ့လိုဖြစ်တာချင်းတူတူတော့မှခုလိုခိုးဆိုးလို့နေတာကြီးကတော့ဘယ်ကောင်းမှမလို့ငါ့ရင်ဖြစ်မဲ့ရှိမဲ့ကုန်ပါလိမ့်ရဲ့အဆင်းညစ်လိုက်တာကဲပါမြတ်ရဲ့ဘယ်တတ်နိုင်ပါမလဲတရားနဲ့သာဖြစ်ပါမယ်နော်အေးဗောကြီးဘယ်တတ်နိုင်ပါတောက်ကြရှင်ဒီနေ့အလုပ်မသွားဘူးလားဒီနေ့ငါအလုပ်ပြုတ်လာတယ်မိန်းမရဲ့ဟမ်ဘလို့ဖြစ်ရလဲဘလို့ဖြစ်ရမှာလဲအစ်ကြီးကြီးရဲ့မှာကုန်းင်းတော့တက်စီစေးရတက်နေရောကလာသာအပြည့်မပေးရလို့လူတွေကိုဟိုးရှော့တီဆိုရင်တဝက်ထောက်ရတယ်မှာငါပါသွားတာမိန်းမရဲ့ဒါဆိုလို့ရှိရင်ကျမတို့နေရောက်ရယ်စောင့်ဝင်နေရဘလို့အဆင်ပြေမှာလဲကျမကလည်းအခုတော့ရှမ်းရောင်းရတာမဟုတ်ဘူးကုန်းင်းတော့နေရအကုန်လုံးဆက်ဆက်ရတက်နေတော့ဘယ်သူမှစားမဲ့သူမရှိဘူးတက်နေမှာလဲမိန်းမရဲ့ဒီကကုန်းလေးရတဲ့စီစေးရတဲ့ငါလည်းဘာလို့လောမယ်မသိတော့ဘူးကစိတ်ရှိတဲ့ရှိဓမြတာထွက်တိုက်ချင်တော့လေအာယောက်ျားဒီနေ့လာစာထုတ်လဲဟင်းထုတ်လာတယ်မေမယောက်ျားလည်းလာစာထုတ်လာရတာပြောရင်မျက်နှာရည်လည်းမကောင်းပါလားဘယ်လိုလုပ်မျက်နှာကောင်းနိုင်ပါမလဲမိမရာစီစေးတွေကုန်းလေးတို့နေဒေါ်လာသေးတွေထိုးတက်သွားတယ်ယောက်ျားတို့ရဲ့လာစာတွေလောဟကတွေကတက်မလာတဲ့ပြင်ကြတော့ကြပါသေးတယ်မိမရာတိုင်းဆိုရင်မိမတို့တလားစားနဲ့ဒီစည်းတက်နေရတဲ့3လောက်ပါမလားယောက်ျားရဲ့ဘယ်တက်နိုင်မှာလဲမိမရဲ့ဒီတန်းထိုင်နေလို့ပဲဖြစ်မယ်ဒီလောက်ပြင်အချားလို့လဲရှာအောင်ပါပေါ့ကွာအဲ့တော့မိမနဲ့ယောက်ျားတို့ဆောက်ရနေရဆင်းမိပါလိဩဒုက္ခဒုက္ခက
ကြီးသုံးပါတော့ကျော်လွှားနိုင်ပါမလားရှင်ကဲအားလုံးပဲကကြီးသုံးပါကျော်လွှားနိုင်ကြပါလိမ့်ခင်ဗျာ